ဂျပန်ကစားငါးခုနဲ့အတွက်ကျင်းပတဲ့ဂျပန်ပွဲတော်မှာဂျပန်ရိုးရာဒလီနဲ့ရှင်ချင်းမှုတွေဖြင့်လက်မှုအနုပညာကရာတေးသရုပ်ပြမှုတွေနဲ့ဂျပန်တချင်းဆိုပြိုင်ပွဲတွေလည်းပါဝင်ခဲ့ပါတယ်။ဒီပွဲတော်ဟာဂျပန်တန်ယုံမြန်မာနိုင်ငံဂျပန်ပြန်ပညာသင်ဟောင်းအသင်းနဲ့ရန်ကုန်ဂျပနီစ်အဆိုစီယေးရှင်းတို့ပူးပေါင်းစီစဉ်ကြတာဖြစ်ပါတယ်။ပွဲတော်မှာဂျပန်ယဉ်ကျေးမှုတွေဖ
ကိုယ်တိုင်တွေ့မြင်ရမယ်ပေါ့เนาะဥပမာပြောရရင်ဥပမာစာထဲမှာပဲတင်နေရတဲ့ဘုံအိုတိုရီလို့ပါလို့ဆိုတာဘယ်လိုမှန်းလဲဆိုတာကိုမတွေ့ဘူးလေအဲ့ခါကျတော့ဒီမှာလဲဘုံအိုတိုရီကားပြမယ်လို့သိထားပါတယ်အဲ့ခါကျတော့ဟိုမြင်ရပါတော့အဲ့တော့စာမှာလဲထောက်ကူဖြစ်တယ်အရန်ကောင်းတဲ့ပွဲလေးလို့ထင်ပါတယ်